ရောက်လို့ရောင်လေးနည်းလေးမြည်လာတဲ့အထိကျော်ပါတယ် ရောင်လေးမြည်လာပြီဆိုတော့ကြောက်ကိုဆယ်ပါမယ်မီးတော့ကြော်တဲ့နေရာမှာမီးမပြင်းလို့ရည်ကြည့်ပါတယ်မီးကိုနေရောလေးပေါ့နော်မီးချင်း heat လောက်ပေါ့နော်ကျွန်တော်တို့နံပါတ်3 4အဲ့လောက်နဲ့ထားပြီးကြော်ရတယ်နော်ဒီနေ့မီးတော့လို့ရောင်လေးမြည်လာတဲ့အထိကျွန်တော်ကြော်လိုက်ပါတယ်ကြော်ပြီးပါပြီမီးခဏပိတ်ထားလိုက်မယ်ကိုယ်စပါပြီဒီလောက်အနေလေးပေါ့နော်ရအောင်တော့အနေလေးမှာကျွန်တော်ကြော်လိုက်တယ်ပေါ့ပြန်ဖွင့်လိုက်ပေါ့မီးကိုခဏလောက်ပဲမီးရင်လေးပဲထားပါမယ်ဘာလို့လဲဆိုတော့ကျွန်မဦးဆုံးမှာချက်သွန်လေးတော့ပေါ့နော်ကျွန်မချက်သွန်လေး dry on နေတယ်ကျွန်မပဲဟာအဲ့ဒါလေးကျွန်တော်ချက်ပြီးချိန်ကိုလည်းတက်တာအောင်လို့ဆိုတော့ dry on လေးရကောင်းတယ်နော်ထည့်လိုက်ပြီးဘလောက်မြင်များထည့်ကျင်တာတော့ချိန်စားတော့ကိုယ်မီလူကြောင်းနဲ့ပါနေနေထားလေးပဲနော် dry on လေးထည့်တယ်ဒီမှာဒီကမီဒီယံလေးပဲထားတယ် dry on လေးထည့်လိုက်ပြီးတော့တော့များလေးနဲ့ကြိုက်ရင်တော့မရနေရလေးနဲ့ပို့ထည့်တယ်နော်ဒီရောလေးပေါ့နော်ကိုယ်ထိတ်နေကြရုပ်မှုကြတယ်ပေါ့နည်းနည်းတော့မှုလိုက်ရပြီးဒီမှာဒီခွဲချမ်းလေးထည့်ပေါ့နော်ဒီခွဲချမ်းကအဆက်ကလေးကြိုင်တော့ဆက်ထည့်နေထည့်တယ်တိတ်ကြီးရအဆက်ကလေးလေးတော့လေးပေါ့ဆမ်ချာနာဒီစားလို့ရအောင်ပေါ့နော် size set medium spicy like ထည့်ရမှုရေးမကျတော့အဖြူလေးကြိုက်တော့ဖြူတော့လေးရတယ်နော်ဆိုတော့ဖြူတော့လေးရတယ်ထည့်ပါဒီညမှာကျတော့ဒီစိမ်းနဲ့ကျတော့ဖြူစိမ်းကိုပဲလေပမာစီပြီးတော့လည်းထည့်ရတယ်ပေါ့နော်အဲ့ဒါအချိန်ရကိုပေးရတယ်ကျွန်မတော့အချိန်နဲ့ရမပေးချင်တာလေပေါ့နော်ခုလောက်ဆိုရပြီကျွန်မဒီမှာကြော်ထားတဲ့မနီဘူးတော့လေးကိုပြန်ရောလိုက်ပါပြီရောမှာခုမှစပြီးတော့ကျွန်မအရသာထည့်ပါမယ်စားလေးနဲ့စားလေးကပါတယ်ဆိုရင်ပေါ့နော်ဆုံးလေးတစ်ပြားလောက်ပဲပေါ့ table 3 teaspoon လေးပေါ့ teaspoon လေးနဲ့ half teaspoon လောက်ထည့်ရင်ကိုရပြီစားတယ်မစတားမဟုတ်ဘူးဒီလောက်ကိုထည့်ပေါ့နော်တိတ်ပြည့်ရောဒီရောလေးတစ်စုံလောက်ထည့်ပါမယ်ဒီထည့်လိုက်တယ်မဟုတ်ဘူးရယ်ငါကအားလေးနဲ့ထည့်လိုက်တော့ဟာပြီကျွန်တော်ပူရတာဆက်အောင်ပူလိုက်ပါပြီမီဒီယံဟိလေးနဲ့နော်ကပုံကျော်ပြီးသားပေါ့နော်အရသာလေးထည့်ပြီးသားကိုကျွန်တော်2မိနစ်လောက်မှုလိုက်တယ်ပြီးတော့မီးကိုပိတ်လိုက်ပါပြီခုမီးပိတ်ပြီးတော့ထပ်ပြီး
နောက်ထပ် half minute လောက်ပေါ့နော်30 second လောက်ထပ်ပြီးတော့နည်းနည်းမှုပြီးလိုက်တယ်မီးဖို့အပူချိန်လေးနဲ့ပေါ့နော်ပြီးရင်တော့ရပါပြီခုဆိုရပါပြီရနာရှိရမှုပြီးတော့ကျွတ်နေမနီလူကြောလေးရပြီပေါ့နော်ကြည့်လိုက်မယ်ကျွတ်နေရော